ပြီလိုက်ကြတော့ဒီမှာတယောက်ပြီးတယောက်တော့မှဖြစ်ပါတယ်သမီးလာပြီနော်ရှင်အားလုံးပဲမင်္ဂလာပါကျမတို့ channel မှာပြန်လဲကြိုဆိုလိုက်ပါတယ်ဒီအစမှမြင်တွေ့ရတဲ့အတိုင်းပါပဲသမီးတို့ဒီလိုမျိုးဗီဒီယိုကိုဘယ်လိုမျိုးလုပ်တော့မှလဲဆိုတဲ့အကြောင်းနဲ့တင်ဆက်ပေးသွားမှာဖြစ်ပါတယ်အဲ့လိုမျိုးဗီဒီယိုလုပ်ဖို့ကတော့အရန်ကိုလွယ်ကူပါတယ်အဲ့ဒီအကြောင်းကိုဒီနေ့တင်ဆက်ပေးမှဖြစ်တဲ့အတွက်ဒီဗီဒီယိုကိုပြီးဆုံးအောင်ကြည့်ပေးကြပါအဲ့လိုမျိုးဗီဒီယိုကိုအခုတော်တော် YouTube မှာတင်ပြီးကြတော့ငွေတွေတော်တော်များများရှာနေကြပါတယ်ဥပမာအနေနဲ့ဆိုရင်သမီးပြနိုင်ပါတယ်သမီးအခု Google မှာတွားလိုက် YouTube မှာတွားလိုက်ပါမယ်ပြီးရင်ဒီ search bar မှာပါနော်ဗီဒီယိုဆိုပြီးသမီးရေးလိုက်ပါမယ်ဒီမှာမြင်တွေ့ရတဲ့အတိုင်းပါပဲ view လေးဆိုလဲအရန်ကိုများတယ်ကလေးတွေဗီဒီယိုပေါ့နော်ဒီကလေးတွေကြည့်တဲ့ဗီဒီယို knowledge ရတဲ့ဗီဒီယိုတွေဆိုကြည့်နိုင်ပါတယ်48 million အဲ့လိုပေါ့နော်အများကြီးရှိပါတယ်အဲ့လိုမျိုးသမီးတို့ဘယ်လိုမျိုး edit လုပ်ရမှာလဲဆိုတာကိုလည်းသမီးဒီနေ့ပြောပြသွားမှာဖြစ်ပါတယ်အဲ့ဒီအတွက်သမီးတို့မှာဆိုရင်ဘာမှကိုခက်ခဲစရာဘာမှမရှိပါဘူးသမီးတို့မှာအရင်ဆုံး Play Store မှာတွားလိုက်ပါ Play Store မှာတွားပြီးကြတော့ဒီ search bar မှာပါနော် LOOK ဆိုပြီးဒီလိုမျိုးပုံစံနဲ့ရေးနိုင်ပါတယ်ပြီးနည်းနည်းအောက်ချလိုက်ပါပြီးဒီမှာပေါ့နော်ဒီ app လေးကိုသမီးတို့အသုံးပြုနိုင်ပါတယ်ဒီ app လေးကိုသမီးတို့အသုံးပြုသွားမှာဖြစ်ပါတယ်ဒီ app ကိုကြတော့သမီးတို့ပေါ့နော် app လေး5ခုလောက်ရှိပါတယ်သမီးတစ်ခုပြီးတစ်ခုသုံးနိုင်ပါတယ်ဒါပေမဲ့သမီးကတော့အခုပေါ့နော် app တစ်ခုကိုသုံးပြီးသွားမှာဖြစ်ပါတယ်အဲ့ဒီ app ကိုဘယ်လိုမျိုးလုပ်ရတာလဲဆိုတဲ့အကြောင်းနဲ့သမီးဘာလို့ဒီဗီဒီယိုကိုတင်ရခြင်းဖြစ်လဲဆိုရင်အခုတော်တော်ကလေးလေးပေါ့နော်ထမင်းစားတဲ့အချိန်တော့သူတို့မှာကတ်တုံးဗီဒီယိုဖွင့်ပေးရတယ်အဲ့ဒါမှသူတို့ကထမင်းစားတယ်မဟုတ်ရင်ထမင်းလုံးဝမစားဘူးပေါ့နော်အဲ့ဒါကြောင့်လို့သမီးတို့လည်းကတ်တုံးဗီဒီယိုလောက်ပြီးကြတော့ YouTube မှာတင်မဲ့ပြီးငွေရှာလို့ရပါတယ်အဲ့ဒီအတွက်ကြောင့်သမီးဒီဗီဒီယိုကိုတင်ရခြင်းဖြစ်ပါတယ်အဲ့ဒီအတွက်သမီးကတော့ဒီ app ကို download လုပ်လိုက်ပါမယ် install လုပ်လိုက်ပါမယ်သမီးကတော့ install လုပ်ပြီးပါပြီအဲ့လိုဆိုရင်ကဲဝင်ကြရအောင်ဝင်လာပြီဆိုရင်သမီးတို့မှာဒီလိုမျိုးပုံစံလေးပေါ်နေမှာဖြစ်ပါတယ်သမီးတို့မှာဒီလိုမျိုးစပေါ်ပြီဆိုတာနဲ့ပေါ့နော်ဒီ app မှာဒီလိုချလိုက်ပါပြီးရင်ဒီမှာ record လုပ်တဲ့ဟာပေါ့နော် record လုပ်တဲ့ဟာရှိပါတယ်သမီးတို့ကအဲ့ဒါကိုနေပြီးကြတော့ record စလုပ်လို့ရပါတယ်record ဖွင့်ပြီဆိုတာနဲ့သမီးဒီမှာပေါ့နော်မျိုးစုံရှိပါတယ်သမီးကတော့အခုပထမတစ်ခုကိုဒီတစ်ခုကိုသုံးပေးသွားမှာဖြစ်ပါတယ်အဲ့တစ်ခုကိုနှိပ်ဖို့ဆိုရင်ဒီမှာ play button လေးရှိပါတယ်အဲ့ဒီ play button ကိုနှိပ်လိုက်ပါပြီးရင်ခဏလေးစောင့်လိုက်ပါပြီးရင်သမီးတို့မှာဒီလိုမျိုးပုံစံနဲ့လာမှာဖြစ်ပါတယ်ဒီအောက်မှာပေါ့နော်ဒီလိုမျိုးပုံစံနဲ့လာမှာဖြစ်ပါတယ်ပြီးရင်ဒီတစ်ခုရဲ့ပုံကဒီမှာရှိတယ်ဆိုတော့ဒီနားမှာဒီလိုထားပေးလိုက်ပါဒီတစ်ခုဟာဒီမှာရှိရင်ဒီမှာထားပေးလိုက်ပါပြီးရင်ဒီတစ်ခုဟာကိုဒီမှာထားပေးလိုက်ပါပြီးရင်သူတို့ကဒီလောက်ပြီးပြီဆိုရင်ဒီမှာသူတို့ကိုယ့်အရာကိုလုံးမှာဖြစ်ပါတယ်သူတို့ဘာမှလုပ်စရာမလိုပါဘူးဒါတော့အလုံးပဲအလွယ်ကူပါတယ်โอเคသူတို့ရောက်လာပြီပြီးရင်သူတို့ဒီမှာရက်လိုက်တယ်โอเคတင်ပြီးရင်ဒီမှာနောက်တစ်ခုရှိတယ်ဒီမှာငပြောကြည့်ဆိုရင်ငပြောကြည့်ပုံပေါ့နော်အဲ့လိုမျိုးနေရာမှာထားပြရမှာဖြစ်ပါတယ်ဒီလိုမျိုးလုပ်တဲ့အချိန်မှာနော်သူတို့ record လုပ်ပြရမှာဖြစ်ပါတယ်ဒီမှာသူတို့စာပြီးပြီဆိုရင်သူတို့နေရာကိုဒီလိုပြင်သွားမှာဖြစ်ပါတယ်ပြီးရင်ဒီမှာလာပြီးရက်ပါပြီအဲ့လိုဆိုရင်ဒီမှာပေါ့နော်ပြောပင်မှာဒီရာကိုဒီမှာထားလိုက်ပါโอเคသူကဒီမှာလာပြီးကြတော့အနားယူတော့မှာဖြစ်ပါတယ်ပြီးရင်နောက်တစ်ခုနေရာမှာဘာလာတော့အဲ့ဒီပုံကိုထားပြရမှာဖြစ်ပါတယ်နောက်တစ်ခုနေရာမှာဘာလာတော့โอเคဒါကိုဒီလိုထားပြလိုက်ပါဒီမှာပါသမီးတို့ဟာဒီမှာ record ဖြစ်နေပြီပြီးရင်သမီးတို့ဟာဗီဒီယိုပြီးသွားပြီဆိုတော့ဒီမှာအမှန်ချက်လေးရှိမှာဖြစ်ပါတယ်အမှန်ချက်ကိုတစ်ချက်နှိပ်လိုက်ပါโอเคသမီးတို့ဟာပြီးပြီဒီမှာနောက်ထပ်နောက်ပုံယူချင်လဲအဲ့လိုမျိုးပုံစံနဲ့ပဲ record လုပ်နိုင်ပါတယ်အခုကတော့သမီးဥပမာအနေနဲ့အဲ့ဗီဒီယိုတစ်ပုဒ်ကို record လုပ်သွားတာဖြစ်ပါတယ် record လုပ်ပြီးဆိုရင်အခုသမီးတို့ video edit လုပ်တော့မယ်အဲ့ video edit လုပ်ဖို့ကြတော့လူကြီးမများအတွက်ပဲ app ကိုအဆင်ပြေတော့အဲ့ဒီ app ကိုရွေးချယ်လို့ရပါတယ်သမီးကတော့နေ့တုံးနေကြတဲ့အတိုင်းခိုင်းမစတာမဟုတ်ရင် VN ကိုတုံးသွားမှာဖြစ်ပါတယ်ဒီမှာပါသမီးဟာဒီမှာခိုင်းမစတာမဟုတ်ရင် VN ပေါ့နော်အဲ့ဒီအတွက်သမီးကတော့အခု VN ကိုပဲအသုံးပြုသွားပါမယ်ဘာလို့ဆိုရင်သမီးက VN ကိုတုံးရတဲ့အလုံးပဲနဲ့တက်တယ်ပြီးရင်သမီးကအစင်လက်ပြည့်တယ်လို့ခံစားရလို့ပါဒီမှာပါသမီးရဲ့ VN ကတော့ပွင့်ပါပြီပွင့်ပြီဆိုရင်ဒီမှာပေါ့နော်ဒီမှာအပြန်ရောင်လေးနဲ့ဒီလိုအဝိုင်းလေးရှိပါတယ်အဲ့ဒါကိုတစ်ချက်နှိပ်လိုက်ပါ
အဲ့ဒါကိုနှိပ်ပြီးဆိုရင်ဒီအပေါ်မှာ new project ဆိုတာလေးရှိတယ်အဲ့ဒါကိုနှိပ်လို့ရပါတယ်ပြီးရင်သမီးတို့ခဏခဏ record လုပ်ထားတဲ့ဟာကိုဒီမှာလာထည့်ပေးရမှာဖြစ်ပါတယ်အဲ့လိုဆိုရင်သမီး record လုပ်ထားတဲ့ဟာကိုအရင်ဆုံးလာထည့်လိုက်ပါမယ်အဲ့လိုဆိုရင်သမီးတို့ခဏခဏ record လုပ်ထားတဲ့ video ကိုဒီမှာထည့်လိုက်ပါမယ်ပြီးရင်သမီးတို့မှာပေါ့နော်ဒီလိုမျိုးပုံစံနဲ့လာမှာဖြစ်ပါတယ်ဒီလိုမျိုးပုံစံနဲ့လာတဲ့ပြီးဆိုရင်သမီးတို့မှာကြည့်နေပါတယ်အစမှာသမီးတို့ video ကဒီလိုမျိုးပုံစံနဲ့ဖြစ်နေတယ်အဲ့လိုဆိုရင်သမီးတို့အဲ့နေရာမယူမှာဖြစ်တဲ့အတွက်ဒီ video ကိုတစ်ချက် select လုပ်လိုက်ပါပြီးရင်ဒီအမှာသမီးတို့မှာဒီလိုမျိုးပုံစံနဲ့ပေါ်နေမှာဖြစ်ပါတယ်အဲ့ဒါကိုနှိပ်လိုက်ပါပြီးရင်ဒီမှာမြင်တွေ့ရတဲ့အတိုင်းပါပဲဒီအရှိမတစ်ပိုင်းအနောက်မှာတစ်ပိုင်းဖြစ်နေပါတယ်ဒီမှာဒီအရှိကတစ်ပိုင်းကိုမယူမှာဖြစ်တဲ့အတွက်အဲ့ဒါကို select လုပ်ပြီးကြတော့ဒီမှာ delete ဆိုတာလေးရှိတယ်ဒီ delete ကိုနှိပ်ပြီးလိုက်ပါအဲ့လိုဆိုရင်အရှိအပိုင်းပြတ်သွားမှာဖြစ်ပါတယ်အဲ့လိုဆိုရင်တို့ဖွင့်ကြည့်ရအောင်ဒီမှာပါအဲ့လိုမျိုးပုံစံနဲ့လာပြီးဒါလေးအားလုံးထားပါမယ်ပြီးရင်နောက်ဆုံးမှလည်းတို့မယူမဲ့အပိုင်းအောင်ပါနော်တို့ဖြတ်ပါမယ်အဲ့ဒီအတွက်တို့နောက်ဆုံးတွားလိုက်မယ်ပြီးရင်ဒီမှာပါဒီ well done ဆိုတဲ့ဟာကိုတို့ထည့်မှာမဟုတ်ပါဘူးသူ့ကိုဒီမှာပို့ပြီးကြတော့ဒီလောက်ဆိုရင်ပြရပါပြီအဲ့ဒီအတွက်ဒီဗီဒီယိုကိုပြန် select လုပ်လိုက်ပါပြီးရင်ခဏတော့အတိုင်းဒီအရာကိုနှိပ်လိုက်ပါအဲ့လိုဆိုရင်ဒီမှာပေါ့နော်ပထမပိုင်းနဲ့ဒုတိယပိုင်းဆိုပြီးကျတော့နှစ်ပိုင်းဖြစ်သွားတယ်ပြီးရင်တို့အနောက်ကပိုင်းကိုမယူမှာဖြစ်တဲ့အတွက်အဲ့ဒါကို select လုပ်ပြီးကြတော့ဒီအောက်မှာ delete ဆိုတာရှိတယ် delete ကိုနှိပ်လိုက်ပါအဲ့လိုဆိုရင်တို့မှာဒီလိုမျိုးပုံစံနဲ့ဖြစ်နေမှာဖြစ်ပါတယ်ပြီးရင်ဒီဗီဒီယိုမှာမြင်တွေ့ရတဲ့အတိုင်းပါပဲဒီမှာဒီလိုမျိုးပုံစံနဲ့ဒီပြီးမှ logo ပေါ့နော်အဲ့လိုမျိုး logo လေးပေါ်နေတယ်အဲ့ဒါကိုတို့ဖြတ်ပြရမှာဖြစ်ပါတယ်အဲ့ဒါဖြတ်ဖို့ဆိုရင်တို့ဘယ်လိုမျိုးလုပ်ရမှာလဲဆိုရင်တို့ဒီဗီဒီယိုကိုတစ်ချက် select လုပ်လိုက်ပါပြီးရင်ဒီမှာသမီးပြပေးပါမယ်ဒီနေရာပေါ့နော်တို့တစ်ချက်နှိပ်လိုက်ပါပြီးရင်တို့မှာဒီလိုမျိုးပုံစံနဲ့လာမှာဖြစ်ပါတယ်အဲ့ဒါတို့ယူမဲ့အပိုင်းကိုတို့မယူမဲ့အပိုင်းပေါ့နော်တို့ဖြတ်ပေးရမှာဖြစ်ပါတယ်ပြီးရင်ဒီအောက်မှာတို့ YouTube site ကိုယူပြလိုက်ပါဘာလို့ဒီလိုဖြတ်ရတာလဲဆိုရင်ဒါတို့ logo မဟုတ်ဘူးတို့ logo မလို့ပါတို့ logo ထည့်ရင်တို့က copyright အဲ့လိုပြီးနိုင်ပါတယ်အဲ့ဒါကြောင့်လို့တို့ logo မထည့်ရမှာဖြစ်ပါတယ်ပြီးရင်အမှန်ချက်ကိုနှိပ်လိုက်ပါအဲ့လိုဆိုရင်မြင်တွေ့ရတဲ့အတိုင်းပါပဲတို့ logo မရှိတော့ပါဘူးအဲ့လိုဆိုရင်ဒါတို့ကိုယ့်အကို edit လုပ်ထားတယ်လို့လည်းဖြစ်သွားပြီအဲ့လိုပြီးတော့ video ပြီးတော့ရေးဆိုရင်တို့ကmusic ထည့်ပြရမှာဖြစ်ပါတယ်ဒီမှာဒီဗီဒီယိုကိုအရင်ဆုံးဖွင့်ပြပါမယ်မြင်တွေ့ရတဲ့အတိုင်းပါပဲတို့ဗီဒီယိုကတော့ဒီလိုမျိုးပုံစံနဲ့ဖြစ်နေတယ်အဲ့လိုမျိုးပြီးပြီဆိုရင်တို့က background ပေါ့နော် cartoon background အတောင်ထည့်ပြရမှာဖြစ်ပါတယ်အဲ့လိုမျိုးထည့်ဖို့ဆိုရင်ဒီအပေါ်မှာဒီလိုမျိုးပုံစံနဲ့ရှိပါတယ်အဲ့ဒါကိုတစ်ချက်နှိပ်လိုက်ပါဒီမှာမြင်တွေ့ရတဲ့အတိုင်းပါပဲတမီးကတော့ background ပေါ့နော် cartoon background အတောင်ထည့်ပြီးပါပြီအဲ့လိုဆိုရင်တမီးဖွင့်ပြပါမယ်โอเคဒီလောက်ပြီးပြီဆိုပါတော့ဒါကတော့ကိုရကတ်တွန်ဗီဒီယိုပုံစံကဘယ်လိုမျိုးတော့အဲ့လိုမျိုးပဲ background အတောင်ထည့်ပြရမှာဖြစ်ပါတယ်ဒါကတော့တမီးဥပမာအနေနဲ့ထည့်ပေးသွားတာဖြစ်ပါတယ်တမီးမှရှိတဲ့ background အတောင်တမီးထည့်သွားတာပါအဲ့လောက်ပြီးပြီဆိုရင်တမီးတို့ဗီဒီယိုလည်းသူများဟာဟုတ်တယ်အတန်လည်းသူများဟာဖြစ်တဲ့အတွက်ဒါကတော့ copyright ပေါ့နော်အရန်ဗီဒီယိုအရန်ပေါက်သွားပြီဆိုရင် copyright လေးလာနိုင်တယ်အဲ့တဲ့အတွက်တမီးတို့ကဒီမှာပေါ့နော်တမီးတို့အတောင်တနေရာမှာပေါ့နော်ထည့်ပြရမှာဖြစ်ပါတယ်အဲ့လိုဆိုရင်တို့ကိုယ်တိုင်အတန်ပါတယ်ဆိုတော့ copyright လာဖို့ကတော့အရန်ကိုခက်ခဲပါတယ်အဲ့ဒီအတွက်အတန်အတွက်ဘယ်လိုမျိုးလုပ်ရမှာလဲဆိုရင်သမီးပြန်ပြောတော့ပြပါမယ်အဲ့ဒီအတွက်ဒီနာကိုပဲပြန်နှိပ်လိုက်ပါဒီမှာ record ဆိုတာလေးရှိတယ်အဲ့ဒါကိုတစ်ချက်နှိပ်လိုက်ပါပြီးပြီဆိုရင်ဒီမှာအားလုံး allow ပေးလိုက်ပါပြီးရင်ဒီမှာပေါ့နော်ဒီမှာတို့မှာဒီလိုမျိုးပုံစံနဲ့လာမှာဖြစ်ပါတယ်တို့ကဒီနားကိုနှိပ်ပြီးကြတော့ record ဆက်လုပ်ပေးရမှာဖြစ်ပါတယ် record လုပ်ပြီးပြီဆိုရင်ဒီမှာအမှန်ချက်ရှိပါတယ်အဲ့ဒါကိုအမှန်ချက်နှိပ်လိုက်လို့ရပါတယ်အဲ့လိုဆိုရင်ဒီလောက်ပြပေးသွားပါမယ်ဒီမှာပြီးပြီဆိုရင်ဒီအမှန်ချက်ကိုနှိပ်လိုက်ပါဒီမှာနည်းနည်းပဲပြောပြရမှာဖြစ်ပါတယ်ဒီမှာပေါ့နော်ဒီအရှိမှဆိုကြည့်နိုင်ပါတယ်နည်းနည်းလေးပဲရှိတယ်ပြီးရင်တမိဒီအနောက်ဆုံးပေါ့နော်ကုံခန့်နီးမှာနည်းနည်းတွင်းလိုက်တယ်
အလောက်ပြီးပြီဆိုရင်သမီးတို့မှနားထောင်လို့ရပါပြီအဲ့လိုမျိုးသမီးတို့ record လုပ်တဲ့အချိန်ဆိုရင်ဒီ background အတန်ကိုနည်းနည်းတိုးပြရမှာဖြစ်ပါတယ်အတန်တိုးဖို့ဆိုရင်ဒီ background အတန်ကိုတစ်ချက် select လုပ်လိုက်ပါဒီအောက်မှာ volume ဆိုတာရှိတယ် volume ကိုနှိပ်ပြီးကြတော့အတန်နည်းနည်းလေးတိုးပြလိုက်ပါပြီးရင်အမှန်ချက်ကိုနှိပ်လို့ရပါတယ်ပြီးရင်ဒီသမီးတို့အတန်ကိုကြတော့သမီးတို့အပြည့်လုပ်ပြရမှာဖြစ်ပါတယ်ငါရောက်လာပြီအဲ့လိုမျိုးလုပ်ပြီးပြီဆိုရင်သမီးတို့ဖွင့်ကြည့်လို့ရပါတယ်ဒီလောက်ပြီးပြီဆိုရင်ဒီအပေါ်မှာ export လုပ်တဲ့နေရာရှိပါတယ်ဒီအပြာရောင်လေးနဲ့ပေါ့နော်အဲ့ဒါကိုတစ်ချက်နှိပ်လိုက်ပါပြီးရင်ဒီမှာ export ဆိုတာလေးရှိပါတယ်အဲ့ဒါကိုနှိပ်လို့ရပါတယ်ပြီးရင်ဒီမှာသမီးတို့မှာ export ဖြစ်နေပါတယ်ဒီ export ပြီးပြီဆိုရင်ဒီဗီဒီယိုကတော့သမီးတို့ဖုန်းမှာ save ဖြစ်သွားမှာဖြစ်ပါတယ်ပြီးပြီဆိုရင်ဒီဗီဒီယိုကိုသမီးတို့တောက်ယူကြတော့ YouTube မှာအလွယ်တကူတင်နိုင်ပါတယ်ဒီနေ့တင်ဆက်ပေးတဲ့ဗီဒီယိုကတော့ဒီလောက်ပါပဲနှစ်သက်တဲ့ဆိုရင် like share comment လုပ်ပေးကြပါပြီးဆုံးကြည့်ပေးတဲ့လူကြီးမများအားလုံးကိုလည်းအထူးပင်ကျေးဇူးတင်ပါတယ်နားမလည်တဲ့နေရာရှင်လည်း comment box မှာဟရင် Telegram group မှာလာရောက်မြင်မြန်နိုင်ပါတယ်ရှင်